အားလုံးပဲမင်္ဂလာပါလေကွာမန်ဗလော့ဂ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမယ်အရဲ့အကြောင်းကတော့ blue gladi single mop အရဲ့ပဲဖြစ်ပါတယ်သူ့ရဲ့ series the classics lady series ပဲဖြစ်ပါတယ်ဒီ blue gladi မှာက series တွေအများကြီးထွက်တယ်အဲ့ဒီမှာဒီ classics lady ဆိုတဲ့ series ကိုကျွန်တော် review လုပ်ပေးမှာဖြစ်ပါတယ်ဘူးလေးကသူကနာမည်နဲ့လိုက်တယ် classics lady လို့ရေးထားတဲ့အတွက်ကြောင့်သူကဘူးကလည်းလုံးဝ main ကလေးတွေကြိုက်တဲ့အကြောင်းမျိုးပါဖြစ်တာဖြစ်တယ်ထဲထဲကပလင်းအယောင်အစလုံးဝဟိုရေမွေးပလင်းလိုမျိုးဖြစ်နေเนาะအဲ့ဒီအရက်ကိုအကြောင်းကိုကျွန်တော်စပြီးပြောရမှာဆိုရင်ဒီ classics lady blue gladi ရဲ့စထုတ်တဲ့နှစ်ကိုစပြောရင်1882ခုနှစ်မှာစပြီးတော့ထုတ်တယ်သူ့ရဲ့ website ထဲမှာကျွန်တော်တို့ဖတ်ကြည့်တာအရာအုံနာကအခုလက်ရှိအချိန်ထိကိုအုံနာတွေပြောင်းတာ15ရောက်လောက်သူကပြောင်းသွားတယ်အဲ့ရတခုတော့ရှိတယ်ဒါပေမဲ့ဒီ classics lady ကအရက်တွေအကုန်လုံးက Scotland အထက်ပိုင်းမှာထုတ်ကြတယ်ဒါပေမဲ့ဒီ classics lady ကိုထဲမှာချက်တဲ့မူရောစကားကိုကြာ Islay ဆိုတာကစကော့တလန်အနောက်ပိုင်းမှာရှိတဲ့ကန်ယူရန်မှာသူကစိုက်ပြီးတော့မှာအဲ့ရရတဲ့မူရောစဘာနဲ့သူကထုတ်ထားတာပဲဖြစ်ပါတယ်ဒီ classics lady ဒီ series ကိုသူထုတ်တဲ့အချိန်မှာဒီ blue gladi ရဲ့ဒီ single mop ကိုစပြီးတော့သူထုတ်တဲ့အချိန်မှာ TikTok Twitter ထူးထူးအများကြီးသူတို့ချက်ပြီးရေးထားတာတော့မတွေ့ဘူးဒါပေမဲ့သူ့ထဲမှာကမူရောဒီ single mop ကိုချက်တဲ့အခါမှာသုံးတဲ့မူရောစဘာကို big pet and ampet ဆိုပြီးတော့ဒီမှာရေးထားတယ်ဒီထဲမှာပါတယ် a pet pet and ampet ဆိုပြီးနှစ်မျိုးခွဲထားတယ် pet ဆိုတာကတော့သူကချက်တိုက်ထားတာချက်တိုက်ပြီးတော့မှဒီမူရောစဘာကိုချက်တိုက်လိုက်ပြီးတော့မှအဲထွက်လာတဲ့အဲ့ဟာကိုမှပြန်ပြီးပေါင်းခံပြီးချက်တာသူကတော့အနံ့တစ်မျိုးပြောင်းသွားဒီကောင် ampet ဆိုတော့ချက်တိုက်ထားတာမဟုတ်ဘူးရိုးရိုးချက်ထားတဲ့ဟာဖြစ်တယ်ပြီးတော့ဒီ classics lady မှာသူ့ရဲ့အကြောင်းတွေကိုသူ့ရဲ့ချက်တဲ့ထုတ်တဲ့ဟာတွေရေးထားတဲ့အမှာထူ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 တော့ဘာမှဟိုဒီတခြား flavor တွေလိုမျိုးဟိုကွန့်ပြီးတော့အနံ့နေအရသာတွေကိုသူတို့ထည့်ထားတာမရှိဘူးလို့သူကပြောတယ်ပြီးတော့အယောင်တို့အနံ့တို့အရသာတို့တိတ်ထူထူထူထည့်ထားတာမရှိဘူးအဲအရက်တစ်ခုရဲ့ဂုံတက်တိနဲ့ညီတဲ့အဲ flavor တွေနဲ့ဟာတွေပဲထည့်ထားတယ်နောက်ပြီးတော့ဒီ class ဒီ classics lady ဒီ single malt မှာသူကတုံးထားတဲ့ရေကတော့နည်းနည်းတော့ထူးဆန်းတယ်။သူကຫນွေဦးຢາດີမာမသူကဟိုဘောတူးပြီးတော့ထွက်လာတယ်အဲ့ရေနဲ့မှသူကလှုပ်ထားတယ်ဆိုပြီးတော့အဲ့ဒါလေးတခုတော့ထူးထူးကြကြပဲရှိတယ်။ကျန်တာတော့ဘာမှထူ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 သူရေးထားတာတော့မရှိဘူး။အဲ့တော့ကျွန်တော်တို့ classics lady ကိုနည်းနည်းမြည်ကြည့်လိုက်မယ်နော်။သူရဲ့အယောင်နဲ့ဟုတ်တယ်အနံ့ကလည်းတိတ်ဟိုဘယ်လိုခေါ်မလဲတချို့ single malt တွေလိုမျိုး flavor တွေအများကြီးနဲ့ဟိုထည့်ထားတဲ့ဟာမရှိပြီးတော့သူ့ရဲ့အယောင်ကတော်တော်ကြီးကိုဖျော့တဲ့အယောင်ကိုတုံးထားတယ်ပြီးတော့သူရေးထားတာကသူတို့က single malt ကတကယ်ကို reality အရသာကိုပဲသူတို့ဖန်တီးထားတယ်ဆိုပြီးသူကရေးထားတယ်နဲ့တော့ပွင့်နေပြီအခိုးနံ့တော့နည်းနည်းထွက်တယ်ခိုးနံ့နည်းနည်းပါတယ်တကယ်အရက်ကဂုံတတိဟိုသူကသူပြောထားတာကအာသူ့ရဲ့အရက်က reality ဂုံတတိအတိုင်းရဲ့တဲ့တဘာဝရဲ့အနံ့အတိုင်းသူထည့်ထားတယ်ဆိုပြီးသူပြောတာဟုတ်တယ်အဲ့အနံ့အတိုင်းပဲထည့်ထားတယ်အရသာကိုလည်းသူက flavor တွေအရန်ထူထူတခြားရက်တွေလိုရှုပ်ရှက်ရက်တော့မထည့်ထားဘူးเนาะအဲ့တော့နည်းနည်းလေးမြည်ကြည့်လိုက်မယ်နည်းနည်းပူတယ်ပူပြီးတော့ရှတ်တတတော့ဖြစ်တယ်ဒါပေမဲ့ကျွန်တော်ပလင်းကိုကြည့်တယ်ပလင်းပုံစံကြည့်ပြီးတော့ပလင်းရဲ့ဒီလှုပ်ထားတဲ့
ဒီဇိုင်းနဲ့ဆိုလို့ရှိရင် main ကလေးတွေတင့်တော်မယ်လို့ကျွန်တော်ထင်တာနည်းနည်းပြင်းတယ်သူ့ရဲ့အရာသာလေချောင်းနဲ့ပူပြီးဆင်းသွားအခုကလုံးဝပြောချောင်းတောင်ပြန်ဆိုးတဲ့အနေအထားမျိုးဖြစ်သွားတော်တော်ပြင်းတယ်လုံးဝနားတွေပါပူရှိန်းနဲ့ထွက်သွားတယ်သူအားကြောင့် तू ရေးထားတဲ့အတိုင်းပဲ तू ကလုံးဝ flavor တို့ဒီအရာသာတို့ taste တို့ပြောင်းလဲထားတာမရှိဘဲနဲ့သူ့ရဲ့အရက်တစ်ခုရဲ့သူ့ရဲ့မူလဂုံတတ္တိအတိုင်းအောင်သူထုတ်ထားတာဆိုပြောတကယ်အဲ့အတိုင်းပဲလုံးဝမထင်အောင်ဟိုအရက်ကပလင်းပုံစံနဲ့အယောင်ကလုံးဝနူးနူးညံ့ညံ့လေးနဲ့လုံးဝဝင်တာတော့လုံးဝတကယ်ကိုအကြမ်းစားနဲ့ဝင်ဒါပေမဲ့စင်ငယ်မော့ဖြစ်တဲ့အတွက်ကြောင့်လေချောင်းနဲ့ဆင်းသွားတာတို့ဘာလို့ရောဘာဖြစ်လဲဒါပေမဲ့ဒီပါဇက်ထဲမှာတော့နည်းနည်းလေးခါတဲ့အရာသာလေးကြံ့တယ်ဒီပစောင်းမှာဆိုလို့ရှိရင်လေအဲ့တော့ဒီဟာ single malt ထဲမှာတော့သူလည်းအဲသူ့ရဲ့ရောင်းအားနဲ့သူ့ရဲ့ဟို website ထဲမှာကြည့်ရပုံရတော့သူလည်းနာမည်ကြီးတဲ့ brand တစ်ခုထဲမှာတော့ပါပါတယ်အဲ2015မှာလားမသိသူလည်းရောင်းကောင်းဆုံးစင်နဲ့သူရထားတာတွေ့ရတယ်အဲ့တော့ဒီ single malt ကလည်းအဲစမ်းကြည့်ဖို့ကောင်းတဲ့အဲဘယ်လိုခေါ်မလဲ single malt တစ်မျိုးပဲဖြစ်ပါတယ်အရာသာတော့နည်းနည်းတော့ပြင်းတယ်ရေခဲထဲတောင်မှကောင်းမဲ့အရာသာမျိုးဖြစ်တယ်အဲ့တော့ဟို main clay တွေနဲ့လည်း तू တင့်တော်တယ်လို့ तू ကတော့ရေးထားတယ်ဒါပေမဲ့ single malt ကိုကြိုက်တဲ့ main clay ဆိုရင်တော့ပိုအဆင်ပြေမယ်ထင်တယ်အဲအရင်ကျွန်တော်စမ်းကြည့်ရဲ့ single malt တွေထက်တော့နည်းနည်းလေးပြင်းတယ်အဲ့တော့ကျွန်တော်အားလုံးကိုဟိုကျွန်တော်ပြောနေကြအတိုင်းပဲအခုပြောချင်ပါတယ်အရက်ဆိုတာတန်ဆေးလွန်ပေးပါအဲ့တော့အမှန်မှန်လေးနဲ့ပုံမှန်လေးပဲတောက်ပါဆွတ်မတောက်ပါနဲ့အဲ့တော့ကျွန်တော်တို့ now blog တွေမှာလည်းဆက်လက်ဆုံတွေ့ကြပါမယ်အဲ့တော့ now blog တွေမှာလည်းကျွန်တော်တို့တခြားအရက်တွေအကြောင်းကိုကျွန်တော်တို့ review လုပ်ပေးပါမယ်အဲ့တော့ဒီနေ့တော့ကျွန်တော်တို့ blue glady နာမည်ကတော့ခေါ်တာတော်တော်ခက်တယ် blue glady ရဲ့အဲ classes lady blog လေးကတော့ဒီမှာပဲပြီးဆုံးပါပြီ